ပါပြောဂုံယူပါလေဗျ။ဘေးဘေး။မင်္ဂလာပါဦးကြီး။ရှေကောပတန်ပွဲဆက်ပါလို့သူကစားပြီးွားပြီဗျ။ရှန်ချက်ထွန်းရင်တော့နောက်ပွဲဆက်လိုက်ကစားပြီးွားပါပြီနော်။နောက်ထပ်ရှိပါသေးတယ်။ကဲပွဲဆက်ပါပြီဂုံတိတက်။မပြီး။ဝေးတယ်ဗျနော်။ဟုတ်ပါတယ်ကိုထက်ရေကျေးဇူးထူးပဲတင်ပါလေဗျ။ဟောပါမဆိုင်၅ပင်နေဆော။ဆော်ရေစားပြေဖွင့်ဆော်လိုက်။ဘုရားသူရေခံအများကြီးထောင်လိုက်။ဘီ။ဘုရားကြရတော့ဖွင့်မလိုက်။အဲ့ဒါဖြစ်ပြီ။ဘောပွဲစား။ဒါကြီးပါ။ဘုရားကလောလောဆယ်များ။ချက်လို့ဘုရား။ဘယ်လိုလဲပတ်တပွဲနိုင်တပွဲရှုံးပါပြီနော်ဆန်းနေကြရမလားအားမရှိကြရမလားဘယ်လိုဆန်းနေရမလဲဘယ်လိုကဲဆက်ပါဘယ်လိုလဲဓာတ်ရည်ဓာတ်ရည်ကားရီရောအားလုံးပါလား1 2ပါပြီနော်မပြဖက်ကတမက်ပါခွေဘူးနမတ်ပါဗျဝေးပါလေဗျနော်မပြီးရဘယ်ထိုးပါဗျကောင်းနေဗျာကောဘာနကုနိုင်ဝေးအပိကဲခွေးဘူးအစက်ပြက်တယ်ဗျနော်ခွေးဘူးအပိကောင်းတယ်ဗျဆယ်သွားတော့နော်ဝေးတယ်ဗျာဘောဒီရဲ့ပြည်ပြည်ဘောဒီမှာစတဲ့အားစမ်းတာပြည်ပြည်ဘောဒီပြည်ပြည်ကျွန်တော်ရဲ့ဘောဒီရဲ့ကျွန်တော်ရဲ့မဟုတ်သေးရင်ဝင်းဝင်းရဲ့ကျန်တော်ရဲ့သူရဲ့ဝေးတယ်ဗျနော်ဟုတ်တယ်ဘောဒီပါဗျာဘောဒီပါ1 3ပါဗျာရဲချောင်းရဲ့ခွေဘူးဆယ်လာလေဘကင်းရိုက်ပြသွားတယ်ဗျနော်ခွေဘူးကဟာအခုစက်လက်ထဲတိုးတဲ့ဦးစက်ပြီဗောဒါပြီးတော့ဟာမြင်တယ်စောချင်စောချင်我今晚没空。哎，上没上？上没上？我今晚没空。我今晚没空。米拉的，米拉的。米拉的，米拉的。奎布，米拉的，米拉的。奎布呗。米拉的，米拉的。米拉的，米拉的。奎布，快走啊！哎，古老的，古哈ဒီမှာဝနာတို့ကလေးလေးတို့ရောက်နေတယ်ဗျချုပ်ကြီးတို့ရောက်တယ်ဒီပွဲပြီးတော့ဘုရားကျိုးနေနေလောက်နေနေလောက်အနောက်လေးရရညီကိုရတယ်ကဲရှေးလုံးပေးကြပါဗျနော်ဟာမလက်ခံလိုက်ကွာငါဘောလက်ခံလိုက်အဲ့နောက်ဝဲပြီးကျွန်တော်ဝဲရှိတယ်ဒါတွေကွာဒါတွေဒီရဟာလာဘာလဲလက်ကလာလက်လာဘိုးရေကျွန်တော်လည်းဒါတော့ပြည့်ပြီလက်ကလာဒီရဟာဒါရရန်သားမှာဟာပြည့်ရမလာပါဘူးပြန်တော့ဘာထင်မလာပါဘူးပြဒါကြီးရောဒါကြီးရောဆက်ကမကနေတော့ခါကြလုံးပြီးလို့ရှိရင်စားဘူးလည်းခုံးလို့မရဘူးဒါကြီးနဲ့လက်ကထဲလားအဲ့လိုပြည့်တယ်လေခုံးလို့လည်းပါတယ်ဟဲ့ဒါပဲရှိဟုတ်သူစားပြပါဖွင့်ပြတယ်ဒါပဲရှိဟိုးတယ်တနေ့ပေါ်အတော့နေဆုံးပဲတကင်းချင်းခေါ်လို့ပြရင်ကောင်းလို့ရအဲတော့တာဖာနေတော့အတူတူပဲနောက်ဆုံးကြည့်လို့ပြန်လာပြီလားဗျာတဲ့လာတော့မထင်ပါဘူးနော်ပွဲပြီးပြီဆိုတော့နော်ကိုရီးယားကိုယ်လည်းပြီးလည်းပြီးတော့ဒီမှာခဏစီတော့ဟုတ်လားကိုစေးအာပင်နေမှုတွေကျူးတင်ပါလိမ့်မယ်နော်ပြီးပါမပြီသီရောသီရောဖြစ်သွားပြီနော်သီရောပါဗျာမပြီကောင်းတယ်ဗျာနော်တော်ကြောတော့မလာပါဘူးခင်ဗျာအောင်းအောင်းရေ
ဒီမှာဒီမင်းငါ့ကိုပဲကြည့်ကြည့်ပြောနေအပြီးရပေထိုးပါဗျာနော်ဖိုက်ကြည့်ကြည့်ပါဗျာကျွန်တော်ကြောင်းရည်ရနေလို့ပေါ့အော်ဆွေကဝိုင်းတယ်ဟိုရောဟာဒီကကိုမကြီးကကြီးကောက်ပေါ်လာတာလေအားကြာဟမ်အားကြာရလို့ဘာဖြစ်ကောင်းနေရပဲနော်ဘူးကြီးဘူးကိုမေးမလာပါဘူးဗျနိုင်အောင်လင်းရနော်3 စစ်ပါဗျာနော်အုံးမဲ့6မဲ့ပါဗျာကဲငပိစဲတယ်ရသေးရဗျာငပိကဲဦးစစ်ဘုဘူးတမတ်တက်တယ်ဗျာနော်ဟုတ်တယ်ကွက်ဒီပဲကစားပြီးချိန်ပါမယ်နော်6မဲ့4မဲ့ပါဗျာကိုကြီးဟာကျေတော့ရရည်ပါလားကိုကြီးတော့တန်းချင်းဒီကိုစီရောက်ကြလောမသားပါဟုတ်ကဲ့ပါပြေပုံခက်ရင်ကျေးဇူးတင်ပါတယ်ဗျာနော်ညီလေးညီလေးသွားချင်းဖြစ်သေးလားညီလေးဘုလားကောင်ဟေးရပြီမလာတယ်ไอ้เชิงเนี่ยเนาะตู้ๆไม่เสร็จเนี่ยกูละกูเนี่ยตู้ๆยายไปกูพูดใส่ลงเนี่ยเนาะกูเนี่ยดีอ่ะพ่อนะตะลิ้นเนี่ยเข้าเลยกูเนี่ยกูคือเนี่ยนะวันนี้กูรู้ป่าวไอ้4ว่ะเปีย4มั้ย10มั้ย4มั้ยป่ะเนาะเปียละเปียละกูพูดอวนแท้อ่ะดิเปียมาพี่กูคือเนี่ยไปได้วีเลยเปียแต่พ่อก็รู้ว่าจะว่าไอ้กูอ่ะมันဖိုးအိတ်ပါဗျာကျွန်တော်နဲ့ကိုကလေးနဲ့ကျွန်တော်နဲ့ဒုံလေးနဲ့ကောင်းလေးကျဲဟုတ်ပါလားဘာနာရဲ့ဖိုင်ဖြစ်သွားပြီနော်ငါမဲ့ရှစ်မဲ့ပါဗျာကိုနဲ့ဝနာနဲ့ဒုံလေးနဲ့စာပင်ရအောင်ပုံတို့ပိတ်ခေါင်းချုပ်ပိတ်လားစေးပါပုံတို့ပိတ်ခေါင်းချုပ်ပိတ်ကဲအမဲထွက်တက်တယ်ဗျာနော်စာပင်တော့ချက်ပေါက်လို့ပြောလို့ရတယ်ဗျာနော်ဟုတ်ပါပြီဗျကျွန်းကျွန်းညဉ့်နှလုံးသားကြီးနော်18ဖြစ်သွားပြီဗျဟုတ်ဆင်ပေးဟာဝနာနေကအမြင့်နန်းလေဟေးဒါဘာလို့ဝဲတဲ့ဆိုတော့ဆရာကြီးကမှဆက်လာနားမပေးလို့မရဘူးဒီခါလေးပေးဟာပို့ရတယ်မဟုတ်အော်ငါတီးပြူပါဝဲရဦးဒီခါလေးနားငါတော့မေးတုံးမနေကဲပွဲရဆက်နေကြရပြီနော်ဒီမှာနော်လဲလို့မင်းတို့ကဆက်လာဆက်လာရပေးဘာမှမလုပ်ဘူးလေလေကားပြန်ရဲဘောလုံးကြီးလေလောပြင်းလားအဲ့ဒါလုံးလို့လဲလို့ဟိုကဟိုကဒီကောင်မလို့ဆိုဒီကောင်နေတဲ့ကြောင်စကားတော့မှာဘာလို့မလဲဘူးနော်ဝဲကနော်အမတ်တမတ်ထက်တယ်ထက်ထက်ပါလေဗျအာသူ့ဒီမှာပြေထက်ခတယ်ဆိုရှင်းနေပါဘူးဘယ်လိုလဲမဆိုင်လေသူ့ကစားသူကြောက်သူ့ပဲသူ့လေတွဲရမလို့လို့ရပါလေနိုင်ဖိုင်နိုင်စစ်ပါဗျာဒေးဗစ်တွေးဟုတ်မှန်ဗျာနော်တင်းမူကြီးရတော့မမိသေးရဲ့မပြီးဟိုကိုရဝနာရဲ့ဖောက်မှာကျွန်တော်ခွေဘူးနဲ့ငါမရှိအောက်ခံခွေဘူးတချင်းစစ်ပါကျွန်တော်နဲ့ကတော့ညာဒီနဲ့ဝန်ထူးကြည့်တယ်တိတ်တရရောက်ခဲ့ပါဗျာကိုကိုတိတ်လိုက်ပါဗျာအဲ့ပွဲစင်းနော်လက်စစ်ဖြစ်သွားပြီနော်ဆယ်မဲ့6မဲ့ပါဗျခွေးဘူးဝေးပြန်ပြီဗျခွေးဘူးအမားယုံးနဲ့များနေပြီနော်အခုတို့နေ့ကစာပေရှိတယ်ကြီးဒါမှမဟုတ်ခဏခေါ်တော့ပါလိမ့်ပြီနော်1စစ်ဖြစ်သွားပါပြီဗျဟယ်လို1စစ်ပါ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 ဟယ်လို1စ
好了。毛都不买了，怎么了？你兄弟？六，六啊，没那尾巴哟。都得给钱，你哪里过来的？你都买了。也行，也行。我找我弟弟，哎，找找我弟弟。我找我呀，去百度那个地图。哎，你说。我把那边 MC 不，我呢，咱们嘞，可不得去安尼买嘛那边。我比呀，地价嘞嘛，多嘞，多点啦那边喏，你高嘛，钱工多高那边。咱们嘞，可不嘞，工作高那边，咱们都也得钱也挂多了吧喏。都是吧边喏，我们搞到差不多，你把老挂哈那边喏。魁部，魁部啊，罗，你可以发现啊，他钱啊，多少的，六万的呀。这边不行，为啥没包括没？俺你们不在这块。啊，那不是他们不在这块。对，我比大家吃啥多的，啥多的边啊？哦，十几多万币，啊，不管十八币，对，你他妈个，那时候那我们去到我们那几块钱啊？不不，呀的，拜超不罗威那边咯。好的 ，MC 不也咯，你给吧。对吧？你老板搞那边。我比较的，谁那边？呀，干嘛在那边咯？三百八边咯。不要嘞，我比。谁打的？回不？今天我比谁跌多了一个呢？不会，不会来了，不会来呀没？哎，不要，不要了，真的弄没？欧巴的怎么样？喏，哎，我比你来的比你高一点。再忙可能考察完了一个呢。别了，别了，别了。我不相信啊，不拉不弄啊，刚刚的啊，工会来嘛喽。哦，来了，来了，表，来了，表嘛，明天我不知道，俺时间太紧了。来了，表。这边啥一边咯？那边买来米不咯？没来了边，那亏不下嘞。他们那帮子骗来吧这边咯？给，哪一块嘛边？亏不了。哪一块嘛边？块要嘛边，我来了这边咯。我把你们看一眼哦。跟他一毛多。大哥，我把价给你弄没了，把价给。别搞了，别搞了，别搞了。二十块不？二十块不？啊，比也塞高嘞，亏不高嘞，别，别麻痹。啊，你得钱摆都多了呗，喏，你搞了。好多摆了。Point nine, my piano. Point nine. Now, some of them came like Jimmy. A big bedroom of ya. A person a piece of paper. He was in the ring, a piave. And I actually thought he should provide job. Well, my dear, by your job, you know. Okay, well, not a word, just tell us, celebrate. Remember, no. Hello, hello, hello. Hello, Jimmy. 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 Hello,